ပေ S <S ါ <S <S ့ရရှစ်ဆယ့်နှစ်ခုနဲ့မြန်မာနိုင်ငံတရားစီရင်တော့စာမျက်နှာနံပါတ်28ဦးတင်လာနဲ့ဒေါ်ပုခော်ဒေါ်တင်တင်အီးအီးစီရင်ထုံးအော်ဒီယိုဘွတ်ကိုအထပ်တန်းရှိနေဦးအောင်ခိုင်ဦးအထပ်တန်းရှိနေဒေါ်ပြပြဖြိုးနဲ့တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီဇန်ဆောင်ရွက်ပြီးဒေါ်ယူပါစော်မင်းမှဖျက်ချခြင်းဖြစ်ပါသည်တရားမတုဒိယအယူခံမှု ဩဂထအဖြစ်ဥတန်စဉ်အဖွဲဝင်များအဖြစ်ဥထုံးဆိုင်နှင့်ဥတင်အောင်ဟင်းတို့ပါဝင်သောဗဟုတရားစီရင်အဖွဲအစီတွင်ဥတင်လာနှင့်ဒေါ်ပုခော်ဒေါ်တင်တင်အေး1960ပြည့်နှစ်မြို့ပြဆိုင်ရာငှားရမ်းကတိချက်ရေးအုပ်ပဒေပုံမှ25တပါပြဋ္ဌာန်းချက်ဇာတိမှုတွင်ပုံမှ25တရတသက်ခွင့်တောင်းဆိုခြင်းဇာတိမှုကို အယုကံတင်သွင်းထားစဉ်အချင်းဖြစ်အိမ်ကိုတရဏိုင်တို့ပေးအပ်ခြင်းထို့တို့ပေးအပ်ပြီးဖြစ်ခြင်းကြောင့်ပုံမှဆ၅တအယသတ္တကွင်ပေးနိုင်မပေးနိုင်ဆုံးဖြတ်ချက်ဤအယုကံတွင်ပေါ်ပေါက်လာသည့်ဥပဒေပြည်စံနာတရမဥတင်လာကဤအယုကံကိုတင်သွင်းပြီးနောက်အချင်းဖြစ်အိမ်ကိုတရဏိုင်တော်မူအားပေးအပ်ပြီးဖြစ်၍အယုကံတရလိုအား 1960ပြည်နှစ်မြို့ပြဆိုင်ရာငှားရမ်းကအကြီးကျက်ကြီးအုပ်ပဒေပုံမ15တိအရာတသက်တာ권ဘေးနိုင်မဘေးနိုင်ဖြစ်သည်အထက်တွင်ဖော်ပြခဲ့သည့်အတိုင်းဥတင်လာသည့်အချင်းဖြစ်အင်ကိုပေးအပ်ခြင်းမပြုမီကပင်ပုံမ15တိအရာတသက်တာ권ကိုလျှောက်ထားတောင်းဆိုခဲ့သည်ဤအယူကံမှာမူလယုံဇာတိမှုဤအဆက်ဖြစ်သည့်အလျောက်ဤအယူကံကိုအဆုံးအဖြတ်မပေးမီ မူလဇာတိမှုမှာဆောင်းရဆဲဖြစ်သည်ဟုဆိုရပေမည်။ဤအယူကံကိုတင်သွင်းထားစဉ်အချိန်အတွင်အချင်းဖြစ်အိမ်ကို DNA အားပေးအပ်ခဲ့သည်ဖြစ်ရထို့ထို့ပေးအပ်ခြင်းမှာဥပဒေနှင့်ဆန့်ကျင်သည်ဟုဆိုရပေမည်။ဒို့မဟုတ်ပါက1960ပြည့်နှစ်မျိုးပြဆိုင်ရာငားရန်းကကြီးကျက်ရေးအဥပဒေပုံမှ55ပါပြဋ္ဌာန်းချက်များကိုလွယ်လွယ်ကူကူတင်းရှောင်နိုင်ကြပြီလိမ့်မည်။ အယူကန <kung> <ım 999> <made> ်တရလအတွက်ဥထေးလှိုင်ဗဟုတရားယုံရှိ니အယူကန်တရပြိုင်အတွက်ဥမင်းစိန်ဗဟုတရားယုံရှိ니ជីမျက်နိုင်မျိုးနယ်တရားယုံတရမဇာရီမှုအမှတ်9085တွင်အယူကန်တရပြိုင်ဒေါ်ပုခော်ဒေါ်တင်တင်အေးကအယူကန်တရလဥတင်လာအဘရင်းတရားယုံတရမကြီးမှုအမှတ်65မြင်းဆောင်85တွင်ချမှတ်ထားသည့်ဆိုသောဒီဂရီကို အတီပြုရာဦးတင်လာကထိုဒီဂရီကိုချမှတ်ပြီးနောက်မိမိသည်တရားนายတော်ပုအားအင်လာကကျွေးကြံများကိုပေးဆက်ပြီးဖြစ်ကြောင်း1986ခုနှစ်ဇန်နဝါရီလမှစ၍ပေးရန်ခြံရှိနေသောအင်လာကများကိုပေးသွင်းမီဖြစ်ကြောင်းအចောင်းပြက1960ပြည့်နှစ်မြို့ပြဆိုင်ရာငှားရမ်းကကြီးကြက်ရေးအောက်ပါရေပုံမှန်55တိအရာလျှောက်ထားရာမြို့နယ်တရားရုံးက ရှင်းလျှောက်ထားချက်ကိုခွံ့မပြူပဲအိမ်အက်ဝရန်းထုံဆင်းလိုက်သည်ဥတင်လာကမြို့နယ်တရားယုံဤအမေကိုမကြိနေ၍ရန်ကုန်တိုင်းတရားယုံတို့အယူခံဝင်သောအခါမအောင်မြင်သောကြောင့်ဗဟုတရားယုံတို့ဤတယမဒုတိယအယူခံမှုကိုတင်သွင်းခြင်းဖြစ်သည်ဥတင်လာကကြီးမြတ်တိုင်းမြို့နယ်တရားယုံတယမဇာတိမှုအမှတ်90 89၌တင်သွင်းသည် ထောင်980ခုနှစ်၅လပိုင်းနှစ်ရက်စွဲပါရှောက်လွာအပိုင်တင့်မှသုံးတွင်အောက်ပါအတိုင်းဖော်ပြထားသည်တ၁ရက်9ဒီတရရှုံးအပေါ်တရမာကြီးမှုအမှတ်၄၅မြင်းဆောင်၈၅တွင်အနိုင်ဒီဂရီရရှိခဲ့ပြီးနောက်တရရှုံးသည်တရနိုင်တရားဆွဲဆိုတောင်းခံသောဤအိမ်လာကကျွေးကြံများကိုပုံမှ၃၅တရက်အပြပေးသွင်းခဲ့ပြီးဖြစ်သည်နှစ် မူလတရားမကြီးမှုအမှတ်49မြင်းဆောင်85တွင်တရားနိုင်တရားလိုသည်နေအိမ်လာကကျွေးချင်များကို1985ခုနှစ်အထိတာတောင်းခံပြီးပုံမှဆနစ်တစ်စာလုံးရတရားစွဲဆိုခဲ့ခြင်းဖြစ်သည်၃တို့ရာတွင်တရားရှုံးသည်တရားစွဲဆိုတောင်းခံသော1985ခုနှစ်ကာလအထိတာမကပဲ1986ခုနှစ်ဒီဇင်ဘာလအထိ နေအိမ်လာကများကိုပေးတွင်ပြီးဖြစ်ပါသည်။ပြေစာများတင်ပြနိုင်ပါသည်။ဦးတင်လှရှောက်လွာတင်သွင်းစဉ်ကအိမ်အက်ဝရန်းထုတ်ဆင့်ထားခြင်းမရှိသေးသဖြင့်အချင်းဖြစ်ဒီဂရီကိုအတီမပြူရသေးသည့်အလျောက်ရင်းရှောက်လွာမှာ1960ပြည့်နှစ်မျိုးပြဆိုင်ရာ၅ရန်းကကြီးကျက်ရေး AUD ပုံမှ15တစ်တွင်အကျုံးဝင်ကြောင်းထင်ရှားနေပေသည်။ကြီးမြတ်နိုင်မျိုးနယ်တရားရုံးတရားမကြီးမှုအမှန် ၄၉မြင်းဆောင်၈၅တွင်တင်သွင်းခဲ့သောအစိုးရအပိုင်ငားရအယူကန်တည်ရလို့သည်၁၉၈၂ခုနှစ်၆လပိုင်းတည့်ရနေ့မှစ၍အင်လာကများပေးဆောင်ရန်ပြက်ွက်ကြောင်းပေါ်ပေါက်သည်။၁၉၆၀ပြည့်နှစ်မျိုးပြဆိုင်ရာငားရခကြီးကျက်ရေးအုပ်ပဒေပုံမှ၅တပ်ပါပေးရန်ကြန့်ရှိသေးသောငားရခဆိုသည်မှာအမှုမဆွဲဆိုမီ ၃နှစ်အတွင်းရရံရှိသောငားယံကမြားနှင့်အမှုဆွဲဆိုသည်ဤမှဒီဂရီချမှတ်သည်ဤအသည့်တင်းရှိသောအင်လာကမြားကိုဆိုလိုသည်တရမာကြီးအမှုအမှန်၄၉မြင်းဆောင်၈၅ကို၁၉၈၅ခုနှစ်နိုဝင်ဘာလတွင်ဆွဲဆိုခဲ့ဟန်သူသည်ဖြင့်တရနိုင်ဒေါ်ပုရရံရှိသောအင်လာကကျွေးမြားမှာအမှုမဆွဲဆိုမိ၃နှစ်အတွင်းငားယံကမြားနှင့် အမှုဆွဲဆိုသည်နေမှဒီဂရီချမှတ်သည့်1989ခုနှစ်3လပိုင်း12ရက်နေ့အထိတင်းရှိသောငားယန်းကများဖြစ်ပေသည်။ဦးတင်လာဤရှလွာပါပေါ်ပြាច់ချက်များအရာဆိုလျင်ရင်းငားယန်းကများတို့ပေးသွင်းပြီးဖြစ်သည့်သဘောဖြစ်သည်။ထိုအတိုင်းမှန်လျင်မြို့နယ်တရားရုံးအနေဖြင့်မိမိချမှတ်ထားသည့်ဒီဂရီကို1960ပြည့်နှစ် မျိုးပြဆိုင်ရာငားယံကကြီးကျက်၏အုပ်ပဒေပုံမှာဆ၅တိအယဖြတ်သိမ်းပေးရမည်ဖြစ်သည်။မျိုးနယ်တရားရုံးတွင်ဥတင်လှတင်ပြချက်မှမမှန်စစ်ဆေးခြင်းမပြုဘဲအိမ်အက်ဝရံထုတ်ဆင်းလိုက်ခြင်းမှာမှားယွင်းပေသည်။ဤအယူခံတွင်ပေါ်ပေါက်သည့်ဥပဒေရည်ပြေတနာတရက်မှာဥတင်လှကဤအယူခံကိုတင်သွင်းပြီးနောက်အချင်းဖြစ်အိမ်ကိုတရားနိုင်ဒေါ်ပုအားပေးအပ်ပြီးဖြစ်၍ อายุคันเตยโลอา1960ปีเนี่ยยุเปยสายางายังก็ជីเจยอัลบดีป่มมะ25ติอะตัตตาควินကိုปေးနိုင်မပေးနိုင်ဖြစ်သည်အထက်တွင်ဖော်ပြခဲ့သည့်အတိုင်းဥတင်လာသည်အချင်းဖြစ်အိမ်ကိုပေးအပ်ခြင်းမပြုမိခပင်ပ่มมะ25ติอะตัตตาควินကိုလျှောက်ထားတောင်းဆိုခဲ့သည်ဤอายุคันမှုမှာมูลายง సారి မှုဤအဆက်ဖြစ်သည့်အလျောက်ဤอายุคันကို အစုံအပြည့်မပြီးမီမူလစာရီမှုမှာဆောင်းရွယ်စဲဖြစ်သည်ဟုဆိုရပေမည်။ဤအယူခံကိုတင်သွင်းထားစဉ်အချိန်အတွင်အချင်းဖြစ်အိမ်ကိုတည်ရနိုင်အားပေးအပ်ခဲ့သည့်ပြရာထို့သို့ပေးအပ်ခြင်းမှာဥပဒေနှင့်ဆန့်ကျင်သည်ဟုဆိုရပေမည်။ဒုမဟုတ်ပါက1960ပြည့်နှစ်မျိုးပြဆိုင်ရာငှားရမ်းခကြီးကျက်ရေးအဥပဒေပုံမှဆန်းငါပါပြဋ္ဌာန်းချက်များကို လလဝဲကူကတင်းရှောင်နိုင်ကြပြီလေမည်။ထို့ကြောင့်ဤအယူခံကိုခွင့်ပြု၍မြို့နယ်တရားရုံးနှင့်တိုင်းတရားရုံးတို့ဤအမိန့်များကိုတရားရုံးအဆင့်ဆင့်စရေနှင့်တကွပယ်ဖျက်လိုက်သည်။မြို့နယ်တရားရုံးသည်ဥတင်လာတင်ပြသည့်အတိုင်းတူပေးရန်ရှိသောအင်လာကကျွေးများကိုပေးဆက်ပြီးဟုံမဟုတ်ဆီးဆစ်၍ပေးဆက်ပြီးဖြစ်ကြောင်းတွေးရှိရပါကတရားမကြီးမှုအမှတ်49မြင်းဆောင်85တွင် ဆတ်မှတ်ထားသောဒီဂရီကို1960ပြည့်နှစ်မျိုးပြဆိုင်ရာငှားရမ်းခကြီးကျက်ရေးအုပ်ရီပုံမှ55တိအရာဖြတ်သိမ်းပြီးရင်ညွန့်ချလိုက်သည်အကယ်၍တည်မာကြီးမှုအမှတ်59မြင်းဆောင်85တွင်ဆတ်မှတ်ထားသောဒီဂရီနှင့်ဆက်လင်း၍အင်လာကကျွေးချမ်းများပေးဆက်ပြီးသောမပေါ်ပေါက်လျင်ပုံမှ55တိအရာလျှောက်ထားချက်ကိုစီစစ်ပြီး အူရေနှင့်အညီဆောင်းရွက်ရန်ညွှန်ကြားလိုက်သည်ရှီနေကအကြံ60သတ်မှတ်သည်